မလင်းမြို့မှာတရုတ်နိုင်ငံသားတွေကိုတရားမဝင်စေကူသားခဲ့တဲ့တော်ဝင်နေစီစေယုံပိုင်ရှင်နဲ့တရုတ်နိုင်ငံသားချောက်ဦးကိုချိုင်းသာသံမြို့နယ်တရားရုံးကဖမ်းဝရမ်းထုတ်ထားရလို့သိရပါတယ်။တော်ဝင်နေစီစေယုံပိုင်ရှင်ဂရိတ်ဝေါ်ဦးတင်မောင်ကိုလီဆန်ရှင်ဇနီးတော်နန်းလာစိန်နဲ့တရုတ်နိုင်ငံသားချောက်ဦးကိုဖမ်းဝရမ်းထုတ်တာနဲ့ပတ်သက်ပြီးမက်စလော့စစ်တော်ရင်ဒီမှာချိန်ဆထားကလက်ရှိမ
ကိုစစ်ဆေးရမှာဖြစ်ပြီးအဲ့ဒီအခါမှာသူတို့လာလာမလာလာစစ်ဆေးချက်တွေရအမိန့်ချမှတ်သွားမှာပါလို့လဲတော်မီမီခိုင်ကဆက်လက်ပြောပါရယ်အမှုနယ်ပတ်သက်ပြီးမြို့နယ်ရဲ့တပ်ဖွဲ့ကဖမ်းဆီးရမိခြင်းမရှိဘဲတရားစွဲဆိုပြီးတရားခံမရှိတဲ့အတွက်တရားခံပြည်ပြတ်တတ်မှတ်ပြီးဖမ်းဆီးရမိဖို့ဆောင်ရွက်နေရလို့သိရပါရယ် မန်လေးမြို့မှာရှိတဲ့တော်ဝင်နှင်းစီစေယုံတတိယဓမ္မလိုင်စင်မရှိဘဲဟတ်နယူးအမည်နဲ့စေကန်ဖွင့်လက်ကူတာနေရပြင်ညဉ့်ဉန်းစာရွက်စာရွက်တွေနဲ့ကျင်ညာတာဖြတ်ချီဝင်းကတာမြန်မာနိုင်ငံဆေးကောင်စီရဲ့ဆေးကူတာခွင့်မရှိဘဲကူတာတာတွေပြုလုပ်နေရကြောင်းတိုင်းဒေသကြီးအစိုးရဖွဲ့ညွှန်ကြားချက်နဲ့အမှုဖွင့်စစ်ဆေးနေစမှာစေယုံပိုင်ရှင်စနီးမောင်းနှံတဲ့တရုတ်နိုင်ငံသားတွေဟာထွက်ပြေးသွ
ယ်လို့သိရပါတယ်။လက်ရှိမှာတော့တော်ဝင်နှင်းစီစေးရုံပိုင်ရှင်တဲ့စေးရုံအုပ်ကြီးတို့ကိုကျန်းမာရေးဝန်ကြီးဌာနကစေးရုံခွင့်လင်းခွင့်တစ်နှစ်ပိတ်ပင်ထားတယ်လို့သိရပါတယ်။